ဝမ်းမနှဲနဲ့လို့ပြောနေတာမဟုတ်ဘူးတစ်ချိန်လုံးဝမ်းနေနေတာမျိုးမလုံးနဲ့လို့ပြောတာဝမ်းနေလို့ရတယ်ငိုလို့လည်းရတယ်ဒါပေမဲ့ထမင်းလဲစားအိတ်လည်းအိတ်ပေါ့တခါလေရေရေမောမောနေပြီးပျော်ရွှင်မှုဆိုတာလဲခံစားကြည့်အောင်မှာပေါ့ငါပါပဲကောင်းမွန်တဲ့အကျင့်တွေရှိတယ်လို့ချွင်ရင်ချက်တွေလည်းများတယ်ငွေရည်စက်တွေနဲ့မြေသေးနဲ့ကိုသဘောကျပေမဲ့ရှုံနေတဲ့စူညံတန်ကိုမကြိုက်ဘူးငါအပေါ်ကောင်းပေးတာနဲ့လေအဲ့လူကလူဆိုးလို့ဝိုင်းပြောကြလေခင်မင်ချင်းကိုမဖြတ်တော့တတ်ဘူးကောင်းပါပေမဲ့စိတ်အားငယ်လွယ်တယ်ဟာတာတွေလုံနေပေမဲ့ငါကပျော်တတ်တဲ့လူမဟုတ်ပြန်ဘူးငါ့ကိုစော်ကားလာသူတွေကိုမယဉ်ကျေးနိုင်ပေမဲ့လေးစားတဲ့လူတွေကို respect ရှိတယ်လေငါဘက်ကစပြီးဘယ်သူ့ကိုမှမစော်ကားဘူးငါကောင်းကြောင်းတွေကိုကြည့်ပြီးငါဘဝနဲ့မလာပါနဲ့ငါရဲ့ချုံရင်ချက်တွေကိုလက်ခံနေမှငါ့ကိုလက်ကမ်းပါငါ့ကိုစိတ်ရင်တိုင်းချစ်ပေးတဲ့သူအတွက်ငါကတကယ်ချစ်စရာကောင်းပါလေငါ့ကိုပုတ်ခတ်ရင်တော့မင်းထင်ထားတာတဲ့ပူဆိုးသွမ်းပြလိုက်မယ်မင်းတို့ဖြစ်စေခြင်းတို့ဘာမှပြောင်းလဲပေးခြင်းစိတ်မရှိပါဘူးငါပုံစံကအမြဲဒီအတိုင်းပဲ